mingla ba creative learner มาอารมณ์ก <Pas S 1> ็เปลี ano, ่ยนเลยจูโซบาร์เดจนว่าเราดีซาขึ้นไปบาร์เด patient เตือนเสร็จนี่จะเข้ามาจูทูรีซีซั่นก็นี่อารมณ์ก็เปลี่ยนเลยจูโซบาร์เดดิตะบักมาแล้วเราเซตพี่ด้อมมา illustrate ไท้อาตาเจลเล่ล่าแม้พี่แล้ว AI เนี่ย Photoshop เนี่ยด้้วยพี่ด้อมมาเราโฮโลแกรมบ็อกซ์เลนตะคู่เล่ล่าตั้วมาဖြစ်ပါတယ်လို့ဟုတ်위だဆုအခုကျွန်တော်စကရမန်မြင်နေရတဲ့အချိန်ပဲဒါလေးရလို့ဟိုโลแกรมကျွန်တော်ဟိုโลแกรมเนี่ย သက်ဆိုင်ပြီးတော့မှသင်္ကန်းစာတွေတကုတ်ကိုရှဲခဲ့ဘူးတဲ့အဲ့တော့ hologram လို pattern တွေနဲ့အများများတဲ့ဟာကိုကျွန်တော်တို့ဒီဟာလာကျွန်တော်တို့ရဲ့ AI မှာဆွဲမယ်ဆိုလို့ချင်းအားတာရဲဆိုတာတကယ်ကြီးနဲ့တိပီးဖြစ်တယ်အဲ့တော့ဒီဒီပတ်မှာလည်းဆက်ပြီးတော့မှဒီဟာလေးကိုပဲကျွန်တော်ဆက်ပြီးွေမြခြင်း ਨੇ အဲ့တော့ဒီလို pattern တွေနဲ့ဆိုကျွန်တော်တို့အခြား software တွေနဲ့ကျွန်တော်ဆွဲမယ်ဆိုရင်ကျွန်တော်တို့အတွက်အခက်အခဲရှိနိုင်တယ်နောက်တစ်ခုကလည်းကိုက graphic designer တစ်ယောက်ဖြစ်တယ်အဲ့တော့ကိုကနောက်တစ်ဆင့်အနေနဲ့ဟာဘဲ software ကိ so ုသာပြီးတည်နှံတည်းရမလဲလှိမ့်လာရမလဲလို့စဉ်းစားနေမဲ့ solution ရင်တေချာတဲ့ကျွန်တော်တို့ဒီ illustrator ကိုတက်စစ်ခြင်းမှာတယ် photoshop ရင်ကတော့ဒါတော့ photoshop ကတော့တကယ်လိုအပ်မှာဖြစ်တယ်ပြီးလို့ရင်တော့ကျွန်တော်တသိမ့် အခုဒီဇိုင်းကိုအပ်ဂရိတ်လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ data illustrator ကိုမသိလို့မရဘူးအဲ့တော့ကျွန်တော်ရဲ့ illustrator essential training သင်တန်းမှာလဲ illustrator ကိုအစုံစုံလေးလေးကျွန်တော်သင်ထားပြည့်တဲ့အတွေ့ data ai ကိုချိန်ဆလို့ရအောင်ကျွန်တော် data လေးတွေဝင်းမြောက်ပေးနေတာဖြစ်ပါတယ်လို့ဟုတ်ပြီဒီနေ့ဒီသင်ခန်းစာမှာတော့အခုကျွန်တော် screen မှာမြင်နေရတဲ့အတိုင်းပဲ data ကျွန်တော်တို့က icon ပဲ ဒီလိုမျိုးအဲဒီကနေဒီလိုမျိုး Iron Man ကသူ့ရဲ့လက်ထဲမှာဘောက်ရွှေတစ်ခုနိုင်ငံတော်ကျွန်တော်ဆွဲပြသွားမှဖြစ်တဲ့အဲ့တော့ဒါလေးရောက်နေနေရိုးရှင်းနေတကယ်လို့တော့ပုံပြီးရှုပ်ထွေးတယ်ဟာလက်ထဲမှာအမျိုးမျိုးပတ်နေတယ်သင်ကကြီးမြင်ဘူးမဲလက်ကြီးက cloud တစ်ခုကိုထိနေတာတော့ဒီလိုမျိုးကြီးအများကြီးရှိတာဖြစ်တဲ့ပြီးတော့ဒီမှာ hologram ဆိုရင်ကျွန်တော်များစွာရှိတာဖြစ်ပါတယ်အဲ့တော့ဒီနေ့ဒါမဲ့ဒီနေ့သင်ကန်းစာရဲ့အဓိကထူးခြားချက်ကတော့ကျွန်တော်ပုံမှန်ဆွဲနေကြဟာလား AI တဲ့မှာဆွဲမယ်ပြီးလို့ချင်းပုံမှန်ကျွန်တော်တည်နေကြ AI နဲ့ရဖိုင်ကို တကယ်လို့ထားပါတော့ကျွန်တော် smart object နဲ့ပို့မယ်။ဒါမျိုးတွေမဟုတ်ပဲね။ကျွန်တော်ဒီမလုပ်မလဲဆိုတော့ကျွန်တော်ရဒီနေ့ technique ကတော့ကျွန်တော်ဒီကျွန်တော်ဒီမှာဒါလောလောဆယ်တော့အရင်အ우ဆုံးကျွန်တော်ရဓာတ်ပုံတပုံရှိတာဖြစ်တယ်။အဲ့တော့ဒီဓာတ်ပုံလေးရတာကိုကိုယ်ကိုယ်တိုင်ဓာတ်ပုံယူတာဖြစ်ဖြစ် online မှာလည်းဓာတ်ပုံတွေအများကြီးရှိတယ်။တကယ်ချင်းနေရှာကြည့်ပါ။အဲ့တော့တကယ်လို့ကိုကဓာတ်ပုံတပုံရှိမယ်။ဒီအပေါ်မှာကျွန်တော်ကထားပါတော့လက်လေးမှာကျွန်တော်ပေါ့စလေးတစ်ခုပဲကြိုက်တဲ့ hologram ကျွန်တော်ဆွဲလို့ရတာဖြစ်တယ်။ဒါမဲ့ဆွဲမဲ့ technique ဒီဒီဟာကိုကျွန်တော်ဒီ AI တည်းမှာကျွန်တော်ဆွဲမယ်။ အတိအကျကျွန်တော်ယူပြီးဆွဲတဲ့ဟာကို Photoshop ထဲကိုကျွန်တော်ယူလာမယ်။မအားကြောင့် Photoshop ကတော့ lighting effect တို့ပြီးရအောင် glow effect တို့ပြီးရအောင်ကျွန်တော်တို့ဓာတ်ပုံ retouching တို့အားလုံးက Photoshop ထဲမှာကောင်းတဲ့အတွက်ပြီးလို့ရှိရင် AI ထဲမှာဒီလို effect တွေအများကြီးတုံးလာမှာမို့ဆိုရင်လည်း settings တွေလေးလာမှာဖြစ်တယ်။ဒါကြောင့်ကျွန်တော် Photoshop နဲ့ပြန်ယူလာ။ယူလာတဲ့အခါကျရင်ကျွန်တော်တို့ဒီကျွန်တော်တို့ AI မှာဆွဲတဲ့ဓာတ်ပုံကို Photoshop ထဲမှာအတိအကျကျွန်တော်တို့လိုချင်တဲ့ အဲ့တော့ဥပမာအပြည့်ကျွန်တော်တို့ဒါလေးကိုအဲ့အဲ့လိုအချိန်ကြာလို့ရှင်ကျွန်တော်တို့မလိုရတော့မလဲဆိုရင်လိုချင်တယ်ဆိုလို့ရှင်ကျွန်တော်တို့ဒီဓာတ်ပုံကိုအခုဒါဒီကျွန်တော်ရဲ့ဓာတ်ပုံပြတ်တယ်အဲ့တော့ကိုယ့်ရဲ့ဓာတ်ပုံကိုချိန်တဲ့ဓာတ်ပုံတစ်ခုရှိမယ်အဲ့ဒါလေး right click နှိပ်ပါပြီးလို့ရှင်ကျွန်တော်ဒီ Photoshop နဲ့ဖွင့်ပါအဲ့တော့ဒီဓာတ်ပုံတစ်ခုကိုကျွန်တော် Photoshop နဲ့ဖွင့်လိုက်တယ်ပြီးလို့ရှင်လည်းအဲ့ဓာတ်ပုံကိုပဲကျွန်တော်ဒီ right click နှိပ်မယ်ပြီးရင် AI နဲ့ကျွန်တော် ქვენ ချလိုက်မယ်အဲ့တော့ဓာတ်ပုံတစ်ခုထဲပဲကျွန်တော်ဒီ Photoshop မှာဖွင့်ထားပြီးဒါတော့အခုကျွန်တော် command နဲ့ tab နဲ့ control tab လေးခုန်ဝင်ဆိုရင်ဒါကျွန်တော်ရဲ့ software လေး switch လုပ်လို့ရတာဖြစ်တယ်အဲ့တော့ photoshop နဲ့ပြန်သွားမယ်အဲ့တော့ဓာတ်ပုံတစ်ခုတည်းတော့ပဲကျွန်တော် photoshop နဲ့အရင်မှာဖွင့်နှားပြီပြီးလို့ချင်းကျွန်တော်ဒီဒါလည်း shift o ခေါ်ပြီးတော့ကျွန်တော်ရဲ့ document box လေးကိုကျွန်တော်ဒါ document size ကိုကျွန်တော်ရဲ့ဟာလာဓာတ်ပုံ size အတိုင်းကျွန်တော်အတိအကျယူထားလိုက်မယ်အဲ့တော့ ubb ဆိုလို့ချင်းကျွန်တော်ဒီ box လေးလည်းရပြီဆိုရင်ကျွန်တော်အဓိကဒီ document size ကြီးလည်းအဓိကတော့မဟုတ်ဘူးဒါပေမဲ့ပို့ပြီး ဒီကြောင့်ကျွန်တော် document site လေးကိုလည်းကျွန်တော်ဒါမျိုးလေးယူထားလိုက်ပြည့်တဲ့ဗာဖြစ်လို့ဆိုသူကတော့အရင်အဓိကကြာတဲ့ဟလာဒီမှာ technique တော့မဟုတ်ဘူးခုနပြောနေတဲ့ဒီပုံလေးမှာကျွန်တော် AI တဲမှာထားပါတော့ကျွန်တော်ဒီအခုဒီမှာဆိုရင်ကျွန်တော်အလုံးလေးတစ်လုံးကျွန်တော်ဒီမှာဆွဲလိုက်မယ်အလုံးလေးတစ်လုံးဆွဲပြီးပြီဆိုရင်ကျွန်တော်ဒီဒီမှာလက်ပေါ်မှာကျွန်တော်ဒီလိုဆွဲလိုက်တယ်ဆွဲလိုက်တဲ့အလုံးလေးကိုကျွန်တော်ကဒီဟာကိုကျွန်တော် copy ယူလာမယ်အခုအရင်အုံးဆုံးကျွန်တော်ရဲ့ layer တော့ lock ခိုင်းရမှာဖြစ်တယ်ဒါတန်ငယ်ချင်းတွေသိပြီးဖြစ်တယ်ကျွန်တော်ရဲ့ layer တကုတ်ကိုကျွန်တော် lock ခတ်လိုက်မှာအဲ့တော့ဒီအလုံးတွေအလုံးကိုကျွန်တော်ဒီ comment extra new layer ကိုခေါ်ထားလိုက်မယ်အဲ့တော့ဒါလေးကတော့ကျွန်တော် draw ပါတော့ဒီဟာဒီ lock ကမဲ့ဒီမှာကျွန်တော်ဆက်ဆွဲမယ်အဲ့တော့ကျွန်တော်ဒီနေရာမှာဟလာအလုံလေးဆွဲပြီးပြီဆွဲပြီးရအလုံလေးကိုကျွန်တော်ဒီမှာ copy ယူမယ် comment C နဲ့ copy ယူလိုက်တဲ့အချိန်မှာကျွန်တော် photoshop ထဲသွားမယ်ပြီးရင် comment V နဲ့ကျွန်တော် paste လုပ်လိုက်တဲ့အခါမှာဒီ paste လေးလုံလိုက်တဲ့အခါမှာတူဒီကျွန်တော်ခုနကပြောသလိုမျိုးဟလာကိုကအတိအကျကျွန်တော်ဓာတ် paste လုပ်လို့ရမယ်ဆိုရင်ကျွန်တော်တို့ရဲ့ design workflow ကြီးအယံမြန်သွားမှာဖြစ်တယ်အခုဒီမှာဆိုကျွန်တော် paste တော့လုပ်လိုက်တယ်ကျွန်တော်ရဲ့နေရာကြီးကဒီမှာအလေတတ်တတ်မှာဖြစ်နေတယ် တကယ်လို့လားကျွန်တော်ကဒီနေရာမှာအလေတက်တက်ဟိုကျွန်တော် page လို့လို့ရမယ်ဆိုရင်ကျွန်တော်ရဲ့ design workflow ကအရန်မြန်ပဲပြီးတော့လဲတခြားတကာမှာကိုယ်တွေဟာလား client ကပြန်ပြီးပြင်မှာဆိုရင်ကျွန်တော်တို့ဒီအခြေမျိုးရဲ့ကျွန်တော်ပြင်တဲ့ဟာကိုအတိအကျကျွန်တော်ပြင်ပြီး page လို့လို့ရမှာဖြစ်ပါတယ်နေရာတွေသွားချိန်တယ်ဘာဖြစ်လို့ဆိုကျွန်တော်တို့ဒီဟာလားလွယ်ကူတဲ့ရိုးရှင်းတဲ့ဟာကိုပြောနေတာမဟုတ်တကယ်လို့လားကိုကအရန်ရှုပ်ထွေးတဲ့ဒီမှာ hologram တစ်စင်းပြီးတစ်စင်းရှုပ်လာမယ်ဩအရစ်တွေအမျိုးမျိုးပတ်ထားမယ် stroke ပြီးရို့ရှင် offset တွေနဲ့ stroke တွေထပ်ယူထားမယ်ဆိုရင်ကျွန်တော်တို့ရဲ့ဟာလား workflow ကခုနကလိုမျိုးကို illa شويه damage ကိုဆွဲ ਵੇਂ ဆွဲတဲ့အရာကိုကျွန်တော်တို့ဒီ photoshop ထဲမှာကျွန်တော် paste လုပ်တတ်ဖို့လုပ်တာပြတ်ပါတယ်အဲ့ဒါဒီအရေးကြီးဆုံးအချက်ပြတ်တယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ layer အတွေ့အဲ့လိုလို့ပို့တွေ့ဆိုရင်တကယ်ချင်းတွေအတွက်အရေးကြီးဆုံးနံပါတ်1ကျွန်တော်ဘာလုပ်ရအောင်ဆိုကျွန်တော်၄ layer panel လေးပြန်သွမ်းမယ်အဲ့တော့တကယ်လို့ကကိုယ်က layer panel မတွေ့ဘူးဆိုရင် view ထဲမှာတွားပါ sorry window ထဲမှာတွားပါပြီးနေမှာကျွန်တော် layer ဆိုတော့ရှိတာပြတ်တယ်အဲ့ layer လေးခေါ်တားမယ်ဆိုကျွန်တော် layer panel လေးပေါ်လာမှာပြတ်တယ်အဲ့ layer panel လေးကော်ပြီးတော့ new guide layer မျိုးလေးထည့်จุယူလိုက်မယ် new layer လေးတစ်ခုယူမယ်အဲ့ new layer ပုံဒါဒါပါတော့ layer 3ပုံเนาะအဲ့ layer 3လို့ကျွန်တော်အောက်ကနေဆွဲချထားလိုက်မယ် layer 3ပုံကျွန်တော်ဘာရေးမလဲဆိုတော့ကျွန်တော်ဒီ guide ဆိုတော့ကျွန်တော်ပေးထားလိုက် เออ look guy bro ปี้ทาปี้บีส่วนจนทีจนเนี่ย tool ใบตัวเปลี่ยนละมั้ยเออตัวเงินเช่นน่ะดีโล tool บาเลยดีโล panel เลยไม่တွေ့รู้สอบาลุลุยาเลยส่วนเดี๋ยวไปเลยมั้ยส่วนกูโหลจริงน่ะ tool เลียวผีทาไล่มั้ยเพียงดีแบบญาบแบบก็บาลุละไปไล่มั้ยส่วนดีโล panel เล tool panel เลจ่าออกมาผิดแต่แต่เหลวดูกูเรากูใช้ได้ tool ตั้วอยู่เลยออกมาผิดแต่ดังส่วนจนทีไอ้หลู่อยู่พี่ส่วน rectangle tool นี้เนี่ยจนออ octagon เลอย่างเนี่ยมั้นพี่ตรงอ่ะจนดีโลนี้ตัดพี่ซ้วยลาจนเนี่ยฎปตรงที่อ่ะเรียกจี้ตั้วพี่ดีไกด์ดิเออ တပ်ပုံရဲ့အရွယ်အစားနဲ့အတိအကျဖြစ်ရမယ်တကယ်လို့ကိုကဟလာကိုရဲ့ဟာလေးကတွားပြီးကတ်နေခြင်းနဲ့ဆိုရင်တော့ကျွန်တော် view တဲ့မှာကျွန်တော်ဒီမှာ smart guide ဆိုတာရှိတာဖြစ်တယ် smart guide လို့မာချစ်ထားမယ်ဆိုကျွန်တော်ဒီတကယ်လို့ကိုဆွဲတဲ့ box လေးဟာထားပါတော့ကျွန်တော်ဒီดောက်လေးရောက်ပြီးဆိုရင်သူကတွားပြီးတော့အဲ့ดောက်လေးရဲ့လာပြီးတော့ဒီမှာလာပြီးကတ်နေမှာဖြစ်ပါတယ်တကယ်လို့ကိုဒီနောက်ဆုံးပို့ပြီးတိကျခြင်း comment why နဲ့ outline ဘုတ်ကိုကြည့်ပါပြီးရင်ကျွန်တော်ဓာတ်ပုံလေးတွေပဲကျွန်တော်တွားပြီး ဒီလိုမျိုးလေးဆွဲကန့်လိုက်လို့ရတာဖြစ်တဲ့ဒါလေးပို့ပြီးတော့မှတက္ကာတက္ကာမအောက်လိုင်းမဟုတ်ဒီလေဒီလိုဆွဲတဲ့កောင်ពூပြီးအသားတာဖြစ်တဲ့အဲဒါဆိုကျွန်တော်ဒါလေးကိုလည်းဒီဘက်ကိုကျွန်တော်ဒီလိုမျိုးလေးဖြည့်ပြီးဆွဲထားလိုက်မယ်ဟုတ်ပြီဒါဆိုကျွန်တော်ရဲ့ဟာလာ guide box လေးရပြီဒါမဲ့လောလောဆယ်မှာအဖြူရောင်ကြီးဖြည့်ထားတယ်အဲ့တော့အရေးကြီးဆုံးကြီးကျွန်တော်ရဲ့ guide ဒီဘာမှကျွန်တော်ဖြည့်ထားလို့မရဘူးအဖြူကိုလည်းနံ ပြီးလို့ရှိရင်ကျွန်တော်ရဲ့ stroke ကိုလည်းနမ်းပြတာပြောကြတာ fail နမ်း stroke နမ်းဆိုတော့ guide box ကြီးတစ်ခုဘာမှမပါတဲ့ part လေးတစ်ခုပဲဖြစ်တယ်။ဒါလေးကိုကျွန်တော် sweep ပြီး sweep ပြီးဆိုရင်ကျွန်တော်ဗားဆလုံးလို့ရပြီလဲဆိုရင်ကျွန်တော်ရဲ့ guide ကဟာလာဇလက်မှတ်မယ်ပြီးရင်တကြတော့ကျွန်တော်ရဲ့အောက်ကဓာတ်ပုံကတော့လော့ကထားมาဖြစ်တယ်ကျွန်တော်ရဲ့ guide လေးပါယူမယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ဒီအလုံလေးတွေပါဒီလို sweep ချယူပြီးတော့မှကျွန်တော် copy ယူမယ်ပြီးရင်ကျွန်တော်ရဲ့ computer photoshop နဲ့တွ ाम မယ်အဲ့တော့ဒီ area လေးကကျွန်တော်မမှန်ဘူးကျွန်တော် delete ပြန်ဖြတ်ချလိုက်မယ်အဲ့တော့ comment v နဲ့ကျွန်တော် page လောက်ချလိုက်မယ် အဲ့တော့ဒီမှာကတော့ဓာတ်လိုက်ပါတကယ်ကြီးနဲ့ smash ရှိတယ် pixel ရှိတယ်ဒါမှမဟုတ်ဒါတွေရောလောကျွန်တော်နောက်ပိုင်းပြောမယ်အဲ့တော့ဒီမှာ pixel ဆိုတော့ကျွန်တော်ရွေးပြီးတော့ okay နှိပ်ချလိုက်မယ်ဆိုရင်ဩဒီမှာ wow ကျွန်တော်ရဲ့ magic ကစပြတ်သွားဖြစ်တယ်အဲ့တော့ကျွန်တော်ခုနယူလာတဲ့ပေါ့ချ်ကဘယ်ရောက်သွားတာလဲအဲ့တော့ဒါဒီ photoshop နဲ့ ai မှာကျွန်တော်ဟဲ့လားကျွန်တော်ရဲ့ဒီ illustrator session training သင်တန်းမှာဆိုရင် pattern brush layer လေးလုတ်တဲ့အခါမှာ box ဆိုတဲ့ guide လေးလို့တာဖြစ်တယ်အဲ့အတိုင်းပဲအဲ့ guide လေးတွေတကယ်တမ်း pattern လေးတွေ create လုပ်တဲ့အခါမှာတော့သူပျောက်သွားတယ်ဒါပေမဲ့ pattern လေးတွေလုတ်ဖို့အတွက် guide အဲ့အတွက်အရန်ရေးကြည့်တာဖြစ်တယ်အဲ့တော့ဒီအတိုင်းပဲကျွန်တော်ဒီ illustrator မှာခုနကကျွန်တော်ဆွဲလိုက်ဒီမှာ guide ကို box ဆွဲပါအကုန်ပါတယ်ဒါပေမဲ့ကျွန်တော်ရဲ့ guide လေးကိုကျွန်တော်ဒီ fill none stroke none ပေးထားတဲ့အဲ့အတွက်ကျွန်တော် photoshop ထဲမှာ paste လုပ်တဲ့အခါမှာ density ဘာမှမပေါ်မလာတော့ဘူးသူဒီကျွန်တော် paste လုပ်တဲ့အခါမှာပြပြမယ်ဆိုရင်အားလုံးဆက်လက်မှတ်လိုက်ခဲ့ comment စယူတယ် ပြန်လို့ရှိရင်ကျွန်တော်ကဒါလေးဆောင်ပြပြချလိုက်မယ်အဲ့တော့ comet v เนี่ยနေလိုက်တဲ့အခါမှာဒိန်းဆိုရင် box လေးပါလာအခုတကယ်ကြီးကြည့်တဲ့အချိန်မှာအလုံး box ကြီးအကုန်လုံးပြည့်နေတယ်ဒါမို့ဒီမှာ box ကြီးပါလာနေပင်မဲ့ enter ခေါက်လိုက်တဲ့အခါမှာဒိန်းဆိုရင်အဲ့ဒီ box ကလည်းပျောက်သွားတယ်ကျွန်တော်လိုချင်တဲ့ကျွန်တော်အလုံးလေးလေးပဲဂျန်ခဲ့တယ်ဟောဒါဆိုလို့ရှိရင်ကျွန်တော်တို့ကဟာလာဟောဒီမှာဆိုရင်ကျွန်တော်တို့ဒီကိုကြိုက်တဲ့ effect တွေဟာလာကျွန်တော်ဓာတ်ပါတော့ကျွန်တော်တို့ရဲ့ outer glow လေးပဲပြဖြစ်ဖြစ်ကိုကြိုက်တာကိုကျွန်တော်တို့ကအချိန်မြင့်ကိုကြိုက်တဲ့ပုံစံကျွန်တော်ထည့်သွင်းလို့ရအောင်ဖြစ်တဲ့ဟောဒီမှာဆိုရင်တကယ်ကြီးမြင်တဲ့အချိန်ကျွန်တော် glow လေးထည့်ပြီးလို့ရှိရင်ဟော ဒါဆိုကျွန်တော်စပြီးတော့ hologram အတွတ်စပြီးတိကျလို့ရပြီအရင်မြန်တဲ့နေရာရေးသွားချိန်နေကြမလို့ဘူးဒါဒီဒီနီအဓိကအားတာချပြည့်တယ်အဓိကနီလေးလည်းပြည့်ပါတယ်လို့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့အဲနောက်ထပ်အဲ့ဒါလေးကိုပဲကျွန်တော်တို့ဟာချက်ပြီးတော့ကျွန်တော်စပြီး box လေးတခုဆွဲကြည့်အောင်ပြောချင်တာကျွန်တော်ရဒီမှာဆိုရင်တကယ်ကျင်းတို့ဒီနေ့မှာတော့ကျွန်တော်ဒီမှာ ion main ဟာလေးကျွန်တော်ဆွဲပြသွားမှာဖြစ်တယ်အဲ့တော့ဒီ ion main ကတော့သူလက်ထဲမှာ box လေးခြင်ထားတယ်ဒီတိုင်းလေးကိုပဲကျွန်တော်အမှန်ပြီတော့မှာကျွန်တော်တို့ဟာလားဒါ အတို့ယူပြီးကျွန်တော်ဆွဲသွောက်မှာဖြစ်တဲ့အဲ့တော့ဒါရီအကုန်လုံးကျွန်တော်ပြန်ဖြတ်ချလိုက်မယ်အဲ့တော့မလိုအပ်တဲ့ပန်လေးပိတ်ထားမယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်ဟာလာကျွန်တော်ရည်ဒီအပေါ်လေယာလေးပဲဆွဲမှာဖြစ်တဲ့အဲ့ကကိုကျွန်တော်လောလောဆယ်မှာလော့ကတ်ထားလိုက်မယ်။ဘာလို့တခါတခါထိသွောက်မှာဖြစ်တဲ့အတွက်အဲ့တော့လော့ကတ်ပြီးတော့ပြန်လော့ပြန်ဖြီးရမှာဖြစ်တဲ့ဒါမှကျွန်တော်ယူလို့ရောက်ဖြစ်တယ်။အဲ့တော့ဒီမှာကျွန်တော်နောက်တစ်ခါလည်း AI တဲ့မှာကျွန်တော် box ဆွဲမယ်ဆိုရင်တကယ်ချင်းနေဟာတခါတခါမှာဟာလာ 3D box လုတ်ချနေဆိုရင်ကျွန်တော်တို့ကမှန်းဆပြီးတော့မှဒီလို box ကနေတဆင့် အဲ့လာကျွန်တော်တို့ဆွဲနေမယ်ဆိုရင်နည်းနည်းအခက်အခဲဖြစ်နိုင်တယ်အဲ့တော့ AI တဲမှာဘာရှိသေးလဲဆိုရင်ကျွန်တော်တို့ဒီကိုကြိုက်တဲ့ box ကိုဒီလိုဒါဒီ 2D box ဖြစ်တဲ့လောလောဆယ်ကျွန်တော်ရဲ့ rectangle 2D လေးယူပြီးတော့မှကျွန်တော်ဒီလိုမျိုးလေးဟာလာကျွန်တော် rectangle လေးဆွဲထားတာဖြစ်တယ်ဒါကဘောင်မ box mode တွေကိုအဲ့တော့ AI တဲမှာညောက်ထပို့ပြီးတော့မှလျှံဆန်လွယ်ကူတဲ့နောက်ထပ်ဘာရှိသေးလဲဆိုကျွန်တော်တို့ဒီဒါ color လေးနည်းနည်းကျွန်တော်ရောထားလိုက်မယ်ကျွန်တော်တို့ရဲ့ဟာလာ effect menu တဲမှာ 3D ဆိုတာရှိတာဖြစ်ပါတယ် extrude and bevel တို့အမေဆိုလို့ရှိရင်တကယ်ချင်းနဲ့ဘာတွေ့မလဲဆို အဲ့တော့ကိုရီတစ်ခါတခါမှ 3D ကိုမြင်မြန်ဆန်ဆန်လေးရအရန်ကြီးဟာလာတကယ်ပဲ 3D နဲ့နိုင်တဲ့ဟာလာကျွန်တော်ဟာလာ 3D texture တို့အမျိုးမျိုးတော့မဟုတ်ဘူးဒါပေမဲ့အခုဆိုကျွန်တော် box လေးလေးပဲကျွန်တော်ရဲ့ perspective လေးကိုပဲကျွန်တော်လိုချင်တယ်အဲ့တော့ဒါဆိုကျွန်တော်ဒီမှာ 3D effect menu လေးကခေါ်ပြီးပြီဆိုရင် preview အမှန်ကြီးချက်ထားမယ်ဩစပြီးတော့ကျွန်တော် box ဆောက်တာလေအဲ့တော့ဒီမှာဆို duplicate လေးကြောင့်နည်းနည်းလိုချင်တယ်ဆိုတော့ဒီမှာ extrude depth ဆိုတာရှိတာပြတ်တယ်အဲ့တော့ extrude depth လေးကိုကျွန်တော်ဒီတိုင်းလေးနည်းနည်းတိုးထားလိုက်မယ်ဩဒါဆိုလို့ချင်းကျွန်တော်တို့ဒီ ကိုဆွဲမဲ့ 3D box ကိုအရန်ကြီးအများကြီးကျွန်တော်စဉ်းစားနေကြမလို့ဘူးကျွန်တော် AI ထဲမှာရှိတဲ့ 3D ဆိုတာပါတဲ့အဲ့အတွက်အရန်အားသားပြအဲ့တော့ကျွန်တော် AI association training သင်တန်းမှာဆိုရင်ဒီ 3D တက်ဆိုင်တဲ့အပေါ်ကဟာလာကျွန်တော်ဒီမှာပါနေတဲ့ setting တွေအကုန်လုံး ဒီမှာ setting တွေအားလုံးအားလုံးကိုကျွန်တော် map အကကပါလဲဒါတွေအားလုံးရှင်းပြထားတာဖြစ်တဲ့ဒါကြောင့်မို့ essential training သင်တန်းလေးကိုလည်းတက်ဖြစ်အောင်တက်စေချင်ပါတယ်လို့ဟုတ်ပြီဒါဆိုကျွန်တော် okay ပဲနေလိုက်မယ်ဒီမှာတော့ကျွန်တော်ရဲ့ due လေးကိုကျွန်တော်950လောက်ထားလိုက်တယ် preview လေးထားပြီးပြီဆိုတော့ okay နေလိုက်နေလိုက်တဲ့အခါမှာဓာတ်ပါတော့ကျွန်တော်ဒီဒီ box လေးရအောင်အဲ့တော့တေချာတော့ဒါလေးကလက်ထဲမှာခြံမှာဖြစ်တဲ့အတွက်ကျွန်တော်တို့အချိန်မီပြန်သေးလို့ရတာဖြစ်တဲ့ကျွန်တော်လည်းပြန်သေးလိုက်မယ်သေးပြီးလို့ရှိရင်ဟောဒီမှာဆို due လေးအများကြီးသေးလိုက်တဲ့အခါ ဒါဆိုကျွန်တော်တို့ do ကိုပြန်သွာခြင်းတယ်ဆိုရင်အခုကြာတော့ကျွန်တော်ဒီ effect တဲက 3d ကိုကျွန်တော်ပြန်သွာဆရာမလိုဘူးအဲ့တော့ကျွန်တော်ဒီ봐လို့မလဲဆိုရင်ကျွန်တော်ရဲ့ဒီမှာ appearance step ဆိုတာရှိတယ်ဒီကလေး appearance step လေးမတွေ့ရင်ကျွန်တော် window menu တဲမှာ appearance step လေးကိုအမှန်ကြီးချက်လိုက်ပါဒါဆို appearance step လေးပေါ်လာမယ်အဲခါကျရင်ကျွန်တော်ဒီမှာပေါ်နေတဲ့ဒီမှာစာသားလေးလို့ 3d extrude bevel အောက်က dot line လေး ਨੇ အဲ့ဒါလေးကိုကျွန်တော် click တစ်ချက်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ခုန setting ပြန်ပေါ်လာပြီပေါ်လာဆိုကျွန်တော် preview ပြန်ကြည့်မယ်ကျွန်တော် dab လေးကိုကျွန်တော်ဓာတ်ရပါတော့ကျွန်တော်ဒီဟာလာနေရံလောက်ဖြစ်ဖြစ်အဲ နေရာလောက်ပဲကျွန်တော်ထားလိုက်မယ်ဒိန်းဆိုကျွန်တော်အိုကေထားလိုက်ပြီဒါဆိုရင်ကျွန်တော်ရဲ့ box လေးကျွန်တော်လက်နဲ့ဆက်နဲ့ box လေးကိုကျွန်တော်စရရတော့မှာဖြစ်တယ်အဲ့တော့ဒါလေးကျွန်တော်ရပြီဆိုရင်ကျွန်တော်အခုမလှုပ်တော့မလဲဆိုတော့ဟုတ်ပြီဒါဆိုရင်တကယ်ချင်းတွေကဒီ box ေရရပြီဆိုရင်ကျွန်တော်တို့ဒီစပြီးတော့မှကျွန်တော်ဒီနေ့သင်ခန်းစာတော့ 3D အတွတ်မဟုတ်ဘူးဟိုလိုဂရမ်ဖြစ်တွေ့တဲ့ဒါလေးအကုန်လုံးကိုကျွန်တော်ဟာလာ stroke ပဲလိုချင်တယ် အဲ့တော့ 3D မှာကျွန်တော် stroke လုံးလုံးဆိုင်လုံးလုံးမရဘူး။လုံးလုံးမရဆိုတော့ကျွန်တော်ဒီ fill တွေအကုန်လုံးနန်းပြည့်နေတယ်။အဲ့တော့ 3D ဖြစ်နေတဲ့ဒီလိုလုံးလုံးမရ။အဲ့ဒါဆိုကျွန်တော်ဘာလုပ်ရမလဲဆိုလို့ရှင်ကျွန်တော့်ရဲ့ box နဲ့ရပြီဆိုရင်ကျွန်တော် effect တွေအားလုံးကို expand လုပ်ရတာဖြစ်တယ်။အဲ့တော့ object menu တွေသွားမယ်။ expand menu ဆိုတော့နှိပ်ရအောင်ဖြစ်တယ်။အဲ့ဒါလေးက expand appearance နော်။အဲ့ expand appearance လေးကျွန်တော်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီကျွန်တော့်ရဲ့ box ကခုနကဒီမှာ appearance tab နဲ့လာကြည့်မယ်ဆိုရင်လည်းဒီ effect တွေပြတ်သွားပြီးပြီးလို့ရှိရင်လည်းဒီရူးရူး duty ship ဖြစ်သွားတာအဲ့တော့ကျွန်တော်ဒီ data ဒီခုကြီးစုံဆွဲထုတ်လိုက်မယ်ဆိုရင်လောလောဆယ် duty ဟာလာ ai ရဲ့ database ရော group g ဖြစ်နေသေးတာဖြစ်တယ်။အဲ့တော့ common ship g နဲ့နှိပ်ပါပြီးလို့ချင်းထပ်ဆွဲကြည့်ပါတကယ်လို့ group ထပ်ဖြစ်နေသေးတယ်ဆိုရင် common ship g ထပ်နှိပ်ပါအဲ့တော့ code ဒီတခုချင်းစီမဖြစ်မချင်း common ship g တစ်ခါတက်ခါတက်နှိပ်မယ်ဆိုရင်ကျွန်တော်တို့အားလည်းအဲ့ဒီမှာ တစားချင်းစီဖြစ်သွားမှာဖြစ်တဲ့ဒါဆိုရင်သူက 2D ရိုးရိုးခုနကတော့ဆိုကျွန်တော်ကဒီလိုကြီးမှန်ပြီးဆွဲဖို့ဆိုတာခုနကလိုဟာကျွန်တော် rectangle တွူးလေးကျွန်တော်မှန်ပြီးဆွဲနေမှာပြင်ဒီနားမှာလာချိတ်နေမှာဆိုရင်ကျွန်တော်တို့ကကိုလူချင်းနဲ့ perspective ပဲဟာအမျိုးမျိုးဆွဲဖို့ခက်မယ်အဲ့တော့ 3D လေးယူပြီးတော့မှ perspective အပြင်ယူလိုက်ပြီးမှန်ပြီးဆိုတဲ့အခါကျမှကျွန်တော်ဟာလာကျွန်တော်ရဲ့ object menu တဲ့နဲ့ expand appearance လောက်လိုက်တဲ့ပြီးတဲ့အခါမှဒီမှာ common shape ကြီးနဲ့ ungroup လောက်လိုက်တဲ့အခါမှကျွန်တော် 2D shape လေးတခုချင်းစီရသွားပြီဖြစ်တယ်ဒါဆိုလို့ချင်းကျွန်တော်တို့ဒီ ဒီ object လေး box လေးရပြီဆိုရင်ကျွန်တော်ဒါလွယ်လွယ်ပဲကျွန်တော်ရဲหาလို့ကျွန်တော်အလုံကိုကျွန်တော်ရဲ fill ကိုနန်းထားမယ် stroke လေးတွေကိုကျွန်တော်ဟာအလွယ်တကူပဲ stroke တဲ့မှာကျွန်တော် stroke တကူတွားယူလိုက်မယ် window menu တွေတွားမယ်ပြီးလို့ချင်းကျွန်တော်ဒီဒီမှာ stroke ဆိုတဲ့အဲဟိုတွားလိုက်မယ်အဲ့တော့ဒီမှာဆိုကျွန်တော်အယောင်တစ်ခုဖြည့်ဖို့ကျွန်တော်စဉ်းစားတဲ့အခါမှာသင်ငယ်ချင်းမြင်တဲ့အတိုင်းမှာအယောင်ကဘာမှမပါဘူးအဲ့ဒါဒီကျွန်တော်ရဲ photo မှာဓာတ်ပုံကတခါတည်းကျွန်တော် AI နဲ့မှာဖြန့်လိုက်တဲ့အတွက်ဒီလိုမျိုးဖြစ်သွားတာဖြစ်တဲ့ဒါဆိုသင်ငယ်ချင်းနေဘာလို့လိုရလဲဆိုရင်ဒီ tab layer အောက်မှာဒီမှာ ပေးဗက်တောင်းလေးမှာဒီအရလေးရှိရကျ swatch library menu လေးကိုသွမ်းမယ်ပြီးလို့ချင်းကျွန်တော်ကိုကြိုက်တဲ့ကျွန်တော်ဒီမှာတော့ default ပဲပြန်ယူလိုက်မယ်ပြီး web ဆို ලා ကျွန်တော်ယူထားလိုက်မယ်အဲ့တော့ဒီအရလေးเนี่ยကျွန်တော် color swatch လေးကိုပြန်ယူလို့ရတာဖြစ်တယ်အဲ့ဒါပြီးပြီဆိုရင်ကျွန်တော်ဒီဟာဒါလေးတော့ကျွန်တော်ဒီနားလေးကိုဆွဲကတ်လိုက်တာဖြစ်တယ်အဲ့ဒါပြီးကျွန်တော်ရဲ့ stroke လေးကိုကျွန်တော်အပြောင်း ဖြည့်ထားလိုက်မယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်ဒါလေးကိုနံပြည့်မယ် stroke box လေးကိုအပေါ်တင်ထားလိုက်မယ်ပြင်ဒီမှာ stroke လေးကိုဖြည့်ထားလိုက်မယ်ဖြည့်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီ stroke ဖြည့်ပြီးတဲ့အခါမှာကျွန်တော်ဒီ data box တခုနည်းနည်းထူထားလိုက်ဒါပါတော့ကျွန်တော်တို့ဒီဟာ5လောက်ကျွန်တော်ထားကြည့်အောင်အဲ့တော့ဒီ box လေးရရပြီဆိုရင်တကယ်ချင်းမြင်းတဲ့အတိုင်းပဲဒီမှာဘေးနာလေးတို့ခြုံထွက်နေတယ်ဒါအလုံး select မှတ်လိုက်မယ်အဲ့တော့အလုံးလေးခြုံတာကိုပြင်ကြည့်ကျွန်တော်အပေါ်မှာ control menu မှာ stroke ဆိုတာရှိတာဖြတ်တယ်အဲ stroke လေးကိုကျွန်တော် click ချနှိပ်လိုက်မယ်ဒီမှာသူက data round cap corner round ဒါလေးကိုကျွန်တော်ပြန်သွားပြင်အောင်ဖြစ်တဲ့အဲ့တော့ဒါလေးကိုကျွန်တော်ဒီနားမှာ round cap ယူမယ်ပြီးရင်အလေက corner လေးကိုကျွန်တော်ဒီအလေကအဝိုင်းလေးကိုယူလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီခုနကလိုခြုံထွက်တာမရှိတော့ဘူးဒါဆိုကျွန်တော် box လေးကမြင်မြန်ဆန်ဆန်ပဲကျွန်တော်ဆွဲပြီးသွားပြန်ဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဟလာကျွန်တော် AI တဲမှာကျွန်တော်သုံးလိုက်တာဒီ 3D သုံးလိုက်တဲ့ box လေးတစ်ခုဒီလိုမျိုးမြင်မြန်ဆန်ဆန်နဲ့ကျွန်တော်ဆွဲလိုက်ပြီးဖြစ်တယ်အဲ့ဆွဲပြီးတဲ့အခါမှာတကယ်ကြီးခုနကပြတဲ့ technique အတိုင်းပဲ ဟုတ်ပြီဆွဲပြီးတဲ့အခါမှာကျွန်တော်ဒီခုနအားလုံးကိုကျွန်တော်ဝင်မြတ်ခဲ့ပြီးဖြစ်တဲ့အတိုင်းပဲကျွန်တော်ဒီ box လေးကြီးကျွန်တော်ရဲ့လက်ထဲမှာကျွန်တော်ခြင်ထားမယ်ခြင်ထားပြီးတော့မှကျွန်တော်ကသားပါတော့ဒီ box လေးကိုကျွန်တော်ကဟာလာကိုကြိုက်တဲ့ hologram sheet တစ်ခုဆွဲမယ်အဲ့တော့ဒီလောလောဆယ်တော့ဒါသားပါတော့ဒီမှာဆိုရင် yoyo box လေးပဲတစ်ခုဖြစ်နေတယ်အဲ့တော့ box တွေအမျိုးမျိုးလာနိုင်တယ်ဟာလာဟာကျွန်တော်တို့ကဟုတ်ပြီဒါပြီးလို့ရှိရင်နောက်ထပ်ကျွန်တော်တို့ရဲ့ဒီ box လေးကိုပဲကျွန်တော်ဒီနေရာမှာစပြီး copy page လုပ်လိုက်အဲဒါမှကျွန်တော်တို့နောက်ထပ် dimension line တကူထပ်တိုးနေတယ်အဲ့တော့ကျွန်တော်ရဲ့ဟာလာကျွန်တော်တို့ဒီမှာအယုံမဲ့ဥပမာကြည့်ပြီးဆို 2D တကယ်၄တော့ဒီမှာ line လေးတွေထပ်တကယ် queue ပုံစံထပ်လှုပ်ထားတာဖြစ်တယ်အဲ့တော့ဒါဆိုရင်ကျွန်တော်ဒီခုနကလိုမျိုး 3D နဲ့တော့ဒီနားလေးอ่ะ line တော့ကျွန်တော်ဆွဲလို့မယ်ဒါပေမဲ့ကျွန်တော်ဒီဒီမှာတိနေပြီဖြစ်တဲ့အတွက်ကျွန်တော်ရဲ့ 3D နဲ့ဒီနားဟာလာတောင်းလေကျွန်တော်အဝဲတကူဆွဲလို့ရတာဖြစ်တယ်အဲ့တော့အဲ့ဒါလေးရတော့ကျွန်တော်ရဲ့ direct selection tool လေးရွေးမယ်ရွေးပြီကျွန်တော်ဒီနေရာမှာ ဒီနာလေးကနားနာတစ်ခုသွားอยู่မယ်တကယ်လို့အဲ့လိုမဟုတ်ရင်လည်းကျွန်တော်ဒီဒီနာလေးမှာကိုလိုချင်တဲ့ပန်တူးလေးနဲ့ဒီနာလေးကိုကျွန်တော်လာပြီးဟဲ့လားဒီလိုထောက်ထားလိုက်မယ်ပြီးလို့ချင်းကျွန်တော်ရဲ့ဒီဘက်အနာလေးကနေဒီလိုမျိုးလာပြီးဟဲ့လား shift လေးနဲ့ကျွန်တော်ထောက်ထားလိုက်လို့ရတာဖြစ်တယ်ဒီလိုလဲကျွန်တော်ဆွဲသွာလို့ရတာဖြစ်ပါအဲ့လိုမျိုးဖြစ်ပြီးကျွန်တော်ဒီမှာဒီလိုလေးကျွန်တော်ဆက်လိုက်လဲကျွန်တော့်ရဲ့တောင်းလေးရပါဖြစ်တယ်အဲ့တော့လောလောဆယ်တော့ဒါတငယ်ချင်းတွေကကိုကြိုက်တဲ့ technique နဲ့ဆွဲပါတကယ်လို့ကိုဒီအဲ့လိုမဆွဲဘူးဆိုရင်လည်းကျွန်တော်ဒီဒီနာလေးမှာအချိုးကျကျလိုချင်ဒီရလေးဒီကအနာဖြစ်တဲ့ဒါလေးကိုကျွန်တော်ဒီနာလေးယူလာမယ် ပြန်ကျတော့တင်လိုက်ပြီဆိုရင်လည်းဒိန်းဆိုရင်ဒီ down လေးအနားလေးလဲရသွားမှာဖြစ်ပါတယ်ဒါတော့ကိုယ်ဆွဲမဲ့နီးစနစ်အမျိုးမျိုးရှိမြဲဒါကိုယ်ကြိုက်တဲ့နီးနဲ့ဆွဲပါအဲ့တော့ lolos ရတော့ကျွန်တော်ဒီတိုင်းလေးပဲဆွဲထားလိုက်မယ်ပြီးတော့လေဒါကတော့အရန်ခိတ်တက်အောင်ဟုတ်တကယ်လို့ကိုယ်ကလုံးဝအချိုးကြီးကြောင်းဆိုခုနပြတဲ့အတိုင်းပဲကျွန်တော်ဒီရားလေးကိုကျွန်တော်ယူလာမယ်အဲ့တော့ option လေးဖြိလိုက် copy ကူးမယ်ဒါလေးကိုကျွန်တော်ဒီနားလေးမှာအတီးအချပြကျွန်တော်သွားပြီး paste လုပ်လိုက်မယ်အဲ့တော့ smart cut ယူထားတဲ့အတွက်သွားပြီးကတ်နေပြီဒါဆိုဒီရားလေးနဲ့ဒါလေးကိုဒါကျွန်တော်ဆက်လိုက်မယ်ဆိုရင်အခု lolos ကျွန်တော် line 2တခုယူလိုက်မယ်ဆက်မယ်ဆိုရင်ကျွန်တော်ဒီဒီမှာ ဒါလေးကိုကျွန်တော်ဒီလိုမျိုးလေးလာပြီးတော့မှဆက်လိုက်လို့ရပြီဖြစ်ပါတယ်။ဒါရင်ဆိုရင်ကျွန်တော်အတွက်ဒါ box လေးတစ်ခုဆက်ပြီးသွာပြီးဖြစ်တယ်။ဒါဆိုလို့ရှိရင်ကျွန်တော်ဒီဒါ 3D ပုံပြီးဆန်းသွာပြီးအဲ့တော့ဒီ tube လေးရပြီးဆိုရင်အလုံးသိထားတဲ့အတိုင်းပဲဒါလေးကိုကျွန်တော်ဒီကျွန်တော်ရဲ့ lock guide ကိုကျွန်တော်ပြန်သွာဖြည်မယ်။အဲ့တော့ guide လေးကိုကျွန်တော် lock ပြန်ဖြည်လိုက်တယ်။ဒါလည်း lock လေးကို click တစ်ချက်နှိပ်ပြီးဖြည်လိုက်တယ်။ပြီးရင်အဲ့ guide လေးကိုယူလာတယ်။ပြီးရင် box လေးကိုပါ select ဒီလိုမျိုးဆွဲချပြီးမှတ်လိုက်တယ်။ပြီးပြီးဆိုရင်ကျွန်တော် command C နဲ့ copy ကူးလိုက်ပြီး കൂ ဘီဘီဆိုရင်ကျွန်တော်ဒီမှာကျွန်တော်ရဲ့ Photoshop ထဲသွားတယ်ပြီးတဲ့ခါမှာကျွန်တော်ဒါလေးညာတော့ဥမှာပြတ်တယ်ပြင်ပြတ်ခြာလိုက်မယ် comment V နဲ့ကျွန်တော် paste လုပ်လိုက်မယ်ဆို Enter ခောက်တိုင်းတော့ကျွန်တော်ရဲ့လက်အတိအကြမှာသူ draw ပြီး page ลงနေဖြစ်ပါတယ်အဲ့တော့နောက်တစ်ခုကလဲကျွန်တော်ဒီဒီနေရာမှာထားပါတော့အဲ့တော့ဒီမှာဆိုရင်တော့ကျွန်တော်ဟာလာကျွန်တော်ရဲ့ဟာလာဒီမှာ marks လို့မယ်အဲ့တော့ဆိုရင်ကျွန်တော်တို့ဒီ AI แท้มาแล้วจ้ะเนาะดาร์ลิอกลงตะคู่จีนสิซวยแฟ่หนิโลย่ะล่ะผิดเด้ดายแม้จ้ะเนาะคุณก็บอกหล่ะโฮโลแกรมตะบอดเตยอ่ะเนาะอกดีมาสวยแจ๊ดอ่ะเนาะจ้ะอะเปาะมาจ้ะนี่หนอดแท้อ่าชิ้นๆลิ้นๆๆดีมาดีอะเปาะอ่ะดีอไตล์เล่เบ้จ้ะเนาะอแท้โอ้วินพี่แล้วมาสกรีนโลปုံสันเล่ตะคู่โหลจีนเลยจ้ะ AI แท้มาบ่าตะคู่ชื่อเลยจ้ะเนาะดีอะเปาะหาเล่จ้ะดีโหลမျိုးเล่อ่ะล่ะดาเล่ตะคู่ชื่อบี๊ดาผิดเด้อ่ะล่ะเล่โอ้ command c command f နဲ့ paste လုပ်လိုက်တယ်အဲ့တော့ဒါဒီနောက်ထပ် paste ကိုလုပ်ထားတာပြည့်တယ်ပြီးလို့ချင်းကျွန်တော် effect ထဲသွားမယ်ပြီးရင်ကျွန်တော် path offset path for you လဲအဲ့တော့ဒါဒီ AI ထဲမှာကျွန်တော်ကဒီလိုမျိုးလေး box လေးကိုတင်ထားတဲ့အဲ့အတွက်ကျွန်တော်ကနောက်ထပ် screen တကုတ်ယူလို့ခြင်းနဲ့ event menu preview ကြီးလိုက်တာနဲ့ဩအပြင်ကိုထွက်လာတာလားဒါမို့ကျွန်တော်ဒီအတွင်းဝင်ကျင်နေဆို -10 လောက်နဲ့ကျွန်တော်ထားကြည့်မယ်ဆိုရင် delay ဆိုရင်ဩအတွင်းဝင်သွားတာလား ဒါဆိုရင်ကျွန်တော်တို့ဒီခုနကလိုမျိုး box ကိုကျွန်တော်အရင်ကြီးမဖြတ်ထုတ်တော့ဘူးအဲ့တော့ကျွန်တော်ရဲ့ marks တွေကိုတော့ကျွန်တော်ဒီ photoshop မှာလုပ်မပြရင်အဲ့လိုရပြီဆိုရင်ကျွန်တော်ဒီခုနကတိုင်းမဲ့ object တွေတွားမယ် expand appearance ကိုပြန်ယူမယ်ပြီးလို့ချင်းကျွန်တော်ဒီဒါလေးရပြီဆိုရင် shift x နဲ့ကျွန်တော် fill လို့လိုက်မယ်ဒါဆိုရင်ဒီအဟာလေးရပြီအဲ့တော့ဒီ fill လေးကိုပဲကျွန်တော်တွားပြီးတော့ comment c နဲ့ guide box လေးနဲ့အရေးကြီးဆုံးကတော့ကျွန်တော်ရဲ့ object တကူကိုယူမယ်ကိုဆွဲထားတဲ့ object တကူပြီးတာနဲ့ guide box ကိုမမေ့ပါနဲ့ comment c နဲ့ guide box ကိုယူပြီးယူပြီးဆိုရင်လည်း အဲ့လာကျွန်တော် Photoshop ထဲကို tablet ခေါ်ပြီး drawing သွားမယ်ပြီးရင်ကျွန်တော်ဒီ comment page လောက်တာနဲ့ခုနကလိုမျိုး low နဲ့ enter 搞ကြည့်ပါအသိအကြကျွန်တော်တွေဒီနားမှာဘာမှမလွယ်ဘူးသူရဲ့ box အလယ်တက်တဲ့မှာသူ draw ကြတာဖြစ်ပါတယ်ဒါလေးဒီနေ့ technique အဓိကအာသားချက်ဖြစ်တဲ့ဒီမှာနေကျွန်တော် tutorial ရက်လို့ရပြီဒါပေမဲ့ကျွန်တော်ဟဲ့လာပုံပြီးကြ ī ကောင်းတော့ကျွန်တော် effect တွေလည်းထည့်ကြည့်အောင်အဲ့တော့ကျွန်တော် English tutorial မှာဆိုလဲကျွန်တော်ဒါလေးပြထားတာဖြစ်တယ်အဲ့တော့ဒီအရလေးရပြီဆိုရင်အဲ့တော့ထားပါကျွန်တော် max အုပ်မယ်အဲ့တော့ max အုပ်မယ်ဆိုရင်အလုံးတည်တယ်အဲ့တော့ကျွန်တော် photoshop ဒါမြန်မာလူနဲ့ကျွန်တော် photoshop ရ300အခါမရှိတာဖြစ်တယ်အဲ့မှာဆိုကျွန်တော် max လေးကိုတွားယူမယ်အောက်ကနေပြီးလို့ရင်ကိုမလူချင်းတဲ့ဟာအလုံးကိုအမဲနဲ့ဖုံးပါဒါဒီ max တဘောတရားဖြစ်တယ်အဲ့တော့ကိုဒီနေရာမှာကျွန်တော်ဒါလေးဒီကျွန်တော်အဲ့တော့ဟာကျွန်တော်မလူချင်းဘူးဆိုတော့ကျွန်တော်ဒီမှာအမဲနဲ့ကျွန်တော်ဖုံးချလိုက်မှာဖြစ်တယ်အဲ့တော့ဒါလေးတွေကတော့ကိုက box လေးတွေပြန်ပြင်လို့ရတယ် ပြီးလို့ရှိရင်လေကိုလူချင်းတဲ့ဒီဇိုင်းလေးကိုပြန်ပြီးတိကျအောင်လုပ်ရမှာဖြစ်တဲ့ကျွန်တော်ဒီမှာတော့အရန်ကြီးအသေးစိတ်မသွွားတော့ဘူးအဲ့တော့ဒီမှာဆိုရင်ကျွန်တော်ဒီဘက်ကလေဖုံးချင်နေတဲ့အတွက်ကျွန်တော်လက်တန်းလေးပေါ်တဲ့နေရာမှာကျွန်တော်သွားယူလိုက်မယ်ပြီးလို့ရှိရင်ဒါဇူးမလေးနည်းနည်းဝင်မယ်ပြီးရင်ဒါလေးကိုကျွန်တော်ဖြွန်ချလိုက်မယ်ပြီးလို့ရှိရင်ဒီညာလေးဒါလားလက်ကကင်သားမှာဖြစ်တဲ့အတွက်ဒါလေးကိုကျွန်တော်ပြင်လိုက်မယ်ဩဒါကတော့ကျွန်တော်ဗာလို့နေဆိုတော့ max layer လေးယူပြီးတော့မှအမဲရောင်နဲ့ brush လေးယူပြီးဒါအမဲရောင်နဲ့ဆပီးဖြည့်နေတာပြတ်ပါအဲ့တော့ဒါလေးဒီလေကင်သားမှာဖြစ်တဲ့အဲ့တော့ဒီလောက်လောက်ထိကျွန်တော်ဖြချလိုက်မယ်အဲ့တော့ ဒါမှကျွန်တော်တို့ရဲ့ box လေးကကျွန်တော်လက်ထဲမှာခြင်ထားတဲ့ပုံစံဖြစ်မယ်အဲ့တော့ဒါလေးဒီလေးအပေါ်မှာရှေ့ရမှာဖြစ်တဲ့ဟောဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဟာကျွန်တော်လက်က box လေးကိုတကယ်ပဲခြင်ထားတဲ့ပုံစံအတိကျကျွန်တော်ရသွားပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဆက်ပြီးတော့ကျွန်တော်ကျွန်တော် ဟဲ့လေအင်္ဂလိပ်သင်ခန်းစာမှာကျွန်တော်ဒါလေးတွေကိုတစ်ဆင့်တစ်ဆင့်ကျွန်တော်ထပ်ပြီးဟာလာကစားသွားတာဖြစ်တဲ့အဲ့တော့ပြီးလို့ရွှေ့လဲကျွန်တော်ဒီဟာလာဒီမှာဆိုရင်ထပ်ပြီးတော့မှကိုက screen လေးလင်ကျွန်တော်ရဲ့ perspective တိုင်း screen လေးလိုချင်ပြီးဟဲ့ဆိုလို့ရွှေ့ရင်အဲ့တော့ထားပါတော့ကျွန်တော်ရဲ့ iomay ဟောပြန်ကြည့်မယ်ဆိုတော့ဘေးနားမှာ screen လေးရှိတယ်သူကတော့ဒါ front view လေးဖြစ်တယ်ကျွန်တော်ရဲ့ perspective ပြောဆိုကျွန်တော်ဘေးနားမှာဒီလိုမျိုးလေးဟာလာဒီလိုမျိုး down angle လာပြီးဆွဲအောင်ဖြစ်တယ်ပြောခြင်းတဘောတည်းကျွန်တော်ဒီဒီနားလေးကနေကျွန်တော်ဒီလိုမျိုးလေးလာပြီးတော့မှကျွန်တော် screen တစ်ခုဆွဲရမှာဖြစ်တယ် အဲ့ဒါဆိုရင်ကျွန်တော်ဒီ perspective အမှန်လို့ယူကြည့်ပြီဆိုရင်ကျွန်တော်ရဲ့ box လေးဒီမှာဆွဲပြီးပြီဖြစ်တဲ့အတွက်အဲ့ box ကကျွန်တော်တွားယူလာလို့ရဖြစ်ပါတယ်။ဒိန်ခြိုက်တဲ့အဲ့လာကျွန်တော်ရဲ့တြိဂံတစ်ခုယူလိုက်မယ် sorry ကျွန်တော်ရဲ့ခြိုက်တဲ့ box သက်ခုယူလိုက်မယ် option လေးဖြည့်ထားပြီးယူပြီးပြီဆိုတော့ねဒီဟာလေးတွေကျွန်တော်စိတ်ကြိုက်ကျွန်တော်ရဲ့ screen အနေနဲ့ကျွန်တော်ဖန်တီးလိုက်လို့ရပြီဖြစ်တဲ့။အော်ဒီမှာဆိုကျွန်တော် screen ရပြီဒိန်ဆိုကျွန်တော်ရသွားပြီဖြစ်ပါတယ်။အဲ့အခါကျရင်ကျွန်တော်မပါလို့ねဒီ screen လေးကိုပဲကျွန်တော် comment section က copy ကူးမယ်ပြလို့ရင်ကျွန်တော်ဒီနေရာမှာကျွန်တော်ရဲ့ဟလာ photoshop နဲ့တွားမယ်အပြင်ကျွန်တော် comment V နဲ့ကျွန်တော် paste လုပ်ချလိုက်မယ် ဒេងဆိုအန်တာကောက်တာနဲ့အတိအကျအဲပြီးလို့ချင်းကျွန်တော်ဒီဆွဲပြီးတဲ့ခါမှာကျွန်တော်ကလိုင်းကဟုတ်ဘူးဒီနားလေးမှာကျွန်တော်ဒါလေးကိုတော့နောက်ထပ် stroke လေးနဲ့တစ်ခုထပ်လိုခြင်းတယ်ဆိုရင်ဒီမှာခုနပြခဲ့တဲ့ဒိုင်မဲ့ဒီညာလေးကို comment C comment F နဲ့နေရာ post ချမှာပြီးရင်ကျွန်တော် effect ထဲထွားမှာပြီးလို့ချင်းကျွန်တော် path တွေ offset path တွေမှာကျွန်တော်ဒီ preview နှိပ်ပြီးတော့မှာကျွန်တော်ဒါလေးကိုနည်းနည်းချဲ့လိုက်မြောလောကျရော fill ပဲဖြစ်နေတဲ့ကိစ္စမရှိဘူးကျွန်တော် okay နှိပ်ပြီးတော့မှာဒီ fill အောင်လေးကိုကျွန်တော် stroke ကိုကျွန်တော်ပို့လိုက်မှာဆိုတော့ဒេងကျွန်တော်လိုချင်တဲ့ stroke ရောက်သွားဖြစ်တယ်အဲ့တော့အဲ့ဒါပြီးကျွန်တော်ဒီ expand လုပ်လိုက်မယ် အဲ့တော့ expand လုပ်ပြီးလို့ရှင်ကျွန်တော်ရဲ့ copy paste လေးယူမယ် comment section နဲ့ copy ယူလာမယ်ပြီးရင်ကျွန်တော် v ဆိုမှ comment v နဲ့ page လောက်လိုက်မယ်ဆိုရင်ဒါကျွန်တော်ဒီလုံးဝအတိအကျဟုတ်လားဒါမှတကယ် magic လိုပဲကျွန်တော်တို့ဒီနေရာအတိအကျမှာကျွန်တော်တို့တွားပြီး page လောက်တွားမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ workflow ကအရန်ညံ့တယ်တစ်ဆင့်တစ်ဆင့်ဟုတ်လား hologram တွေရဲ့တဘောတရားတော့ဟုတ်လားကာကမှာအရန်ဟုတ်လား curve တွေပိုင်းမပါဘူးခုနကလိုမျိုးပဲဟုတ်လားကျွန်တော် set wide ရှိမယ်ပြီးလို့ရှင် lay down ရှိမယ်ပြီးလို့ရှင်ဒီမှာဆိုမြင်းတဲ့အတိုင်းပဲဟုတ်လား shape မြေမြေလေး တပတ်တန်းဆိုင်နာဖြစ်တယ်အဲ့တော့ဒါဒီဒီကံပြောမယ်ဆိုရင်ဟာ stroke နဲ့ပြီးလို့ရှိရင် fill နဲ့ပြီးလို့ရှိရင် offset လေးနေအောင်တကူကဒါလေးတွေယူပြီးဆွဲသွားတာဖြစ်ပါတယ်အဲ့တော့ဒါဆိုရင်ကျွန်တော်တင်နေဒီနောက်ဆိုရင်ကျွန်တော်တို့ရဲ့ဟာ la technique လေးဒီနေ့သင်ငါးစားဒီနောက်ဖြစ်တဲ့ကိုခြိုက်တဲ့အရာကိုဆွဲမယ်အဲ့တော့ photoshop ထဲမှာကျွန်တော်ဒီပြန်ပြီးတော့မှ lighting လေးထည့်ထားခဲ့တာဖြစ်တယ်အဲ့ဒါတော့ကျွန်တော်ရဲ့ english ဆန်နဲ့ကျွန်တော်ပြောထားတဲ့အရာမှာပုံပြီးတိကျအောင်ကျွန်တော်ဒါကတော့ကျွန်တော်ရဲ့လေးအောင်တွားယူတဲ့ပြီးရင်ကျွန်တော် effect ထဲမှာကျွန်တော်ခြိုက်တဲ့ glow effect တခုယူပါ auto glow ရယူလိုက်တယ်ပြီးကျွန်တော်တင်တရားလေးကိုကျွန်တော်နည်းနည်းလေးချဲထားလိုက်မယ်အဲ့တော့ဒါလေးကိုနည်းနည်းချဲပြီးဒီလိုယူထားတယ်ပြီးလို့ရင်ကျွန်တော်ရဲ့ glow လေးကို copy ကူးခြင်းတော့ option လေးဖြီးပြီး map effect တင်အားလုံးကိုကျွန်တော်ယူလာလို့ရတာဖြစ်တယ်ဒါအရောတင်ငယ်ခြင်းတွေကဟာလာကျွန်တော်အရင်ကြီးရှင်းပြကြမှာမလို့ဘူးကျွန်တော်ရဲ့ photoshop အခမဲ့သင်တန်းမှာလည်းတွားကြည့်လို့ရတာဖြစ်တယ် ပြီးလို့ချင်းဒီရာလေးကိုကျွန်တော်ဟာလာ brush တစ်ခုလေးယူလိုက်တယ် new layer ခေါ်လိုက်တယ်ပြီးရင်ကျွန်တော်ဒီမှာ brush တစ်ခုခေါ်ပြီးတော့မှဒီအရာအတိုင်းမဲ့ကျွန်တော်ဒီအလင်းကနေမီးထွက်နေတဲ့ပုံစံလိုချင်တဲ့အတွက်ဒီနေရာမှာအလင်းလေးတစ်ခုထည့်လိုက်တယ်အဲ့တော့အရာလေးကိုတော့ကျွန်တော် layer blending ကို linear dodge ထားလိုက်တယ်ပြီးရင်ကျွန်တော်ဒါကြီးကိုကျွန်တော်ဝါးချလိုက်တာဖြစ်တဲ့ဗလာတဲ့ကနေ color blur နဲ့ကျွန်တော်ဝါးလိုက်မယ်ဆိုလို့ချင်းဒိန်းဆိုရင်ကျွန်တော် effect ရတော့အဲ့တော့ဒီရာလေးကကျွန်တော်က damage ရပြီဆိုရင်ကျွန်တော်ဒီရာလေးကိုတစ်ဆင့်တစ်ဆင့်ကျွန်တော်ဒီ command j နဲ့ duplicate လုပ်လိုက်တယ်ပြီးလို့ချင်းကျွန်တော်ဟာလာ copy ကြီးဂျင်းလာ ကိုကြိုက်တဲ့ effect လေးကျွန်တော်ထည့်လို့ရအောင်ပြည့်တဲ့အပြင် opposite ကိုကျွန်တော်ချလို့ရတာပြည့်တဲ့ဒါလေးတော့တစ်စင်တစ်စင်တက်သွားတာပြည့်တဲ့အဲ့တော့ဒီနေ့ဒီသင်ခန်းစာတော့ Photoshop အကြောင်းတော့မဟုတ်ဘူးပြီးရင်ကျွန်တော်ဟာလာကျွန်တော်ဓာတ်ပုံလည်းနည်းနည်းလေးကျွန်တော်ဒီကနေအောက်ကနေကျွန်တော်ဒီမှာ solution saturation ကျွန်တော် core တားတယ် hue and saturation တဲ့မှာကျွန်တော်နည်းနည်းလေး saturation ချထားတယ်ပြီးလို့ရှင်ကျွန်တော်ကျွန်တော်ရဲ့ဟာလာ lightness ကိုလည်းကျွန်တော်နည်းနည်းလေးချလိုက်မှဖြစ်တဲ့ဒါမှကျွန်တော်ရဲ့ဟာလာပုံလေးကပိုပြီးတော့မှ အာ uh, lighting လ li e ေ lighting um eno eno းကိုပြောင်းရမှာဖြစ်တဲ့ပြီးပြီဆိုရင်ကျွန်တော်တို့ဒီကိုကြိုက်တဲ့ lighting effect ကိုထည့်ပါဒါတော့ကိုကျွန်တော်ကတော့ဒါလောလောဆယ်ဥပမာပြတာဖြစ်တဲ့ဒီလောက်နဲ့ပဲတွားမယ်ပြီးရတဲ့ခါကျရင်ကျွန်တော်ကျွန်တော်ရဲ့ပုံမှာလည်းကျွန်တော်ထပ်ဆင့်ပြီးတော့မှဟို Gradien map လေးထည့်ထားတာဖြစ်တဲ့အဲ့တော့ gradient map က e ိုတွားမယ်အဲ့တော့ကိုကြိုက်တဲ့အပြာရောင်ဒါလောလောဆယ်အပြာ glow ဖြစ်တဲ့အတွက်အយ៉ាងတစ်ခုယူမယ်ပြီးရင်ကို reverse ကိုနှိပ်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ lighting ကတူတဲ့တဘောတရားတော့ တို့မဲ့မြတ်တဘောတရားအလင်းနဲ့အမှောင်နဲ့ရှိတဲ့နေရာမှာသူ map ကိုကစားရဖြစ်တဲ့ဒါဆိုကျွန်တော်ရဲ့မျက်နှာမှာမဲသလိုဖြစ်နေတဲ့အတွက်အလင်းလာရိုက်ပြီးအဲဒါဆိုကျွန်တော် double click ဒီ gradient map ကိုနှိပ်ပြီးတော့မှကျွန်တော်ရဲ့ blend if ထဲမှာသွာပြီးဒီဘက်ကအလင်းဘက်ကဟာကျွန်တော်ဆွဲပြီးထုတ်လိုက်မယ်ဒါဆိုရင်မျက်နှာမှာပဲအပြာတွေခြံခဲ့ပြီးပြီး option လေးဖြိပ်ပြီးတော့မှဒီ slider တော့ပြန်ပြီးဟိုအဆုံးထိကျွန်တော်ဆွဲထုတ်လိုက်မယ်ဆိုကိုလူကျင်တဲ့အလင်းပြန်တဲ့အရာကိုကျွန်တော်ညှာသွားမှဖြစ်တဲ့ဒါတော့ကိုပေါ်မှုတိမယ်ဒါလေးတွေက ये 30 फोटोशॉप အခမဲ့သင်န်းမှလည်းကျွန်တော်သင်ပေးပြီဖြစ်တဲ့ဒါလေးစကြည့်ပါဒါဆိုရင်ကျွန်တော်ရဲ့ lighting လေးလည်းရသွားဖြစ်ပါတယ်အဲ့တော့ဒါကတော့ Photoshop သင်ခန်းစာမဟုတ်ဘူးဒါပေမဲ့ဂျုံလို့ကျွန်တော်ပြောသွားတယ်နောက်တစ်ခုကတော့ AI တဲမှာကျွန်တော်တို့ဒီအဓိကဒီနေ့သင်ခန်းစာတော့ AI တဲမှာကြိုက်တာဆွဲအခုဓာတ်ပါတော့ကျွန်တော်မျက်နာမျက်လုံးလေးမှာကျွန်တော်ဓာတ်ပါ hologram မျက်လုံးထည့် AI တဲမှာမျက်လုံးတစ်ခုကျွန်တော်ထည့်လိုက်ထည့်လိုက်တဲ့ AI တဲကမျက်လုံးကိုကျွန်တော်ဒီကြိုက်တဲ့နေရာမှာဆွဲမယ် guide box နဲ့ copy ယူမယ်ကျွန်တော် Photoshop နဲ့တွဲမယ် base လုပ်မယ်ဆိုရင် page အတိအကျရတဲ့ ဒီနေ့ဒီတင်ကန်းစာလေးဖြစ်ပါတယ်အဲ့တော့ဒီနေ့တင်ကန်းစာလေးဒီဒါပြစ်တယ်ကိုဒီဓာတ်ပုံတစ်ပုံကိုကျွန်တော်လိုကိတ်လုပ်မယ်ပြီးတော့ကျွန်တော်ရဲ့ဟဟာဒါတော့ဒီတဲမှာဆိုရင်ကျွန်တော်ရဲ့ဒီဓာတ်ပုံတစ်ပုံကျွန်တော်ရဲ့ကိုတန်းပုံမှာပြည့်ပြည့်ကိုကိုယ်နဲ့ရိုက်တာပြည့်ကိုချိန်တဲ့ဓာတ်ပုံကိုဖြွင့်မယ် AI တဲမှာ Photoshop တဲမှာဖြွင့်ပြီးဆိုရင်ကိုဒီဒီဓာတ်ပုံတွေကို Guide Box တစ်ခုဆွဲပြီးတော့มาအိုက်ကန်တဆင့်ကိုချိန်တဲ့ Hologram လေးတွေဆွဲပြီးတော့มาကျွန်တော်တို့ဒီဟဟာ Photoshop တဲကိုကိုနေရာအတိအကျ place လုပ်မယ်ဆိုတော့ workflow တင်ငန်းစာလေးဖြစ်ပါတယ်လို့။ဟုတ်ပြီဒါဆိုလို့ရှိရင်တော့ဒီတင်ငန်းစာလေးကလည်းတော့ပဲဖြစ်တဲ့ကျွန်တော်တင်နေဒီမှာပဲကျွန်တော်ရက်လိုက်တော့မယ်။အဲဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကဟာလာဒီသင်တန်းလေးနဲ့ကျွန်တော်တို့အချိုးရှိတဲ့သင်ငယ်ချင်းတွေအတွက်တင်ငန်းစာရရဲဆိုလို့ရှိရင် Creative Lender Facebook page ကို like ပါ share ပါသင်ငယ်ချင်းတွေနဲ့ဝင်မြေပေးပါ Creative Lender YouTube channel မှာလည်း subscribe လုပ်ပေးပါလို့အားလုံးကိုခေါ်ပိတ်လိုပါတယ်။ဒီ video ကြည့်စုသူအားလုံးကိုကျေးဇူးတင်ပါတယ် के होबी တကယ်လို့ကျွန်တော်အေးန်းချွန်ညာနေတယ်လို့ပဲတကယ်လို့ကိုကဟဲ့လာဒီထက်ပို့ပြီးတော့မှဒီမှာဆိုကျွန်တော်ပြောင်းရင်းနဲ့ဟဲ့လာအများကြီးမိခွန်းနေရှိမယ်ဒီထက်ပို့ပြီးကျွန်တော် Illustrator ကိုပို့ပြီးသိချင်းတယ်ဟဲ့လာဒီမှာဆိုကျွန်တော် tools လေးတွေကိုဒီနေ့ဒီမှာပြသွားတာဒီတာလေးကဟဲ့လာ အဲ basic tool တွေလည <cko disgu ised swear> ်းပြတယ်ဒီမှ <prejudice ten> ာဆို AI တဲ့မှာ2 box ဆိုကြည့်မယ်ဆိုတော့ဒီမှာအများကြီးရှိတာဖြစ်တယ်။အဲ့တော့ AI တဲ့မှာ bar tool တွေရှိတယ်လေဘယ်လိုသုံးရမလဲ။တကယ်လို့ကိုကဒီထက်ပိုပြီးတော့မှ Illustrator ကိုကျွန်တော်လေ့လာခြင်းနဲ့ဆိုလို့ရှိရင်เนาะကျွန်တော်ရဲ့ Facebook group ကနေသင်ထားပေးတဲ့ Illustrator Essential Training သင်တန်းရှိတာဖြစ်ပါတယ်လို့အဲ့မှာဆိုကျွန်တော် stroke ဆိုတာ bar လဲဟာလာဒီမှာဆိုကျွန်တော် fill တော့မပြောရတော့ fill ဆိုတာလဲ bar လဲပြီးလို့ချင်း fill မှာလဲ touch touch ယူလို့ရတယ် stroke မှာလဲ touch touch ယူလို့ရတယ် pen tab ဆိုတာ bar လဲ brush အမျိုးမျိုးကိုဘယ်လို create လုပ်မလဲဘယ်လိုအသုံးပြုမလဲပြီးလို့ရှိရင် bar brush တွေလည်းပြီးလို့ရှိရင် pattern brush ဆိုတာဘယ်လိုလုပ်ရမလဲဆိုတာမျိုးကျွန်တော်အသေးစိတ်ရှင်းပြထားတာဖြစ်တဲ့နောက်တစ်ခုကလည်းကျွန်တော်ဟာ lapping mask တွေမှာဆရွေ့ဟာ lapping copy ဆိုရင်ဘယ်လိုလုပ်ရမလဲပြီးလို့ရှိရင်ကျွန်တော် path finder ဆိုတာပါလဲ pen tool ဘယ်လိုသုံးရမလဲ tracing ကိုကမလို့ရပါနဲ့ကိုကိုတိုင်ဆွဲမယ်ဆိုလို့ရှိရင် icon ကိုဘယ်လိုဆွဲရမလဲ tracing logo tracing ဘယ်လိုလုပ်ရမလဲ pen tool ဘယ်လိုသုံးရမလဲပြီးကျွန်တော် fill stroke ဆိုတာပါလဲ နောက်တစ်ခုကလဲကျွန်တော်တို့ကနောက်ဆုံးကျွန်တော်ရဲ့ကိုပိုင် project လေးတွေကိုကျွန်တော် break down လုပ်ပြီးတော့มา AI ကိုအစိမ်းမြင့်မြင့်တည်အောင်ကျွန်တော်ဟာလာ effect ဆိုတာပါလဲဒီလိုမျိုးစုံစုံလင်တင်ထားတဲ့တင်သားလေးဖြစ်ပါတယ်လို့အဲ့တော့ဒီတင်သားကိုစိတ်ဝင်စားရလေဆိုလို့ရှိရင်တော့ကျွန်တော်ကို creative blender messenger လင်းတစ်ဆင့်ဆက်တွေ့လို့ရနိုင်ပြီဖြစ်တယ်နောက်တစ်ခုကလဲဒီတင်ပန်းကြီးကိုတော့3000ကျပ်เทန်းနဲ့ကျွန်တော်တင်ငွေချင်းနေတင်ယူနိုင်မှာဆိုတဲ့အကြောင်းကို ကျွန်တော်တရင်ကောင်းပါလို့ပါတယ်လို့ဟုတ်ပြီဒါဆိုရင်ဒီနေ့ဒီသင်ခန်းစာလေးအပြင်အလုံးအကျိုးရှိမယ်လို့ယုံကြည်တယ် Adobe Illustrator Essential Training သင်တန်းကနေလဲပြန်တွေ့ဖို့အားလုံးကိုမျှော်လင့်ပါတယ်ဒီဗီဒီယိုကြည့်ရှုသူအားလုံးကိုကျေးဇူးတင်ပါတယ်